အားလုံးပဲမင်္ဂလာပါခုပြောပြချင်တာကတော့ပိုးစာတွေအကြောင်းပေါ့နော်ကျွန်တော်တို့တစရိုက်ညမှာတုံနေဒီပိုးစာအကြောင်းအဲ့ဒီဒီပိုးစာတွေမှာဒီစာလေးတွေကအစိတ်အကျဲတွေတစ်ခုနဲ့တစ်ခုမတူကြပါဘူးစာအစိတ်အကျဲတွေဘယ်လိုရှိကြလဲဆိုရင်စာအစိတ်အကျဲတွေမှာသူ့ရဲ့နံပါတ်လေးတွေနဲ့ပေါ့နော်ဘယ်မှာနံပါတ်ကိုဘယ်လိုခေါ်လဲဆို M120 M130 M140 M160 M200 ပေါ့နော်ဒါစာအစိတ်ကျဲကိုတတ်မှတ်ထားတယ်ပေါ့မတ်စာမတ်ကိုလို့ခေါ်တာပေါ့နော်အဲ့တော့ဇာမတ်တရားမှာဆိုရင်ဒါပါဥမာဒါဇာမတ်တရားဆိုရင်သူရဲ့ဒီတလက်မပတ်လည်မှာဇာပေါက်လေးတွေတရားပါတယ်ဇာမတ်တရား M120 ဆိုရင်ဒီအပေါက်လေးတွေ120 M140 ဆိုရင်လည်းဒီတလက်မပတ်လည်မှာအပေါက်လေးတွေ140 160ဆိုရင်လည်း M တလက်မပတ်လည်မှာ160ဆိုအဲ့တော့အဲ့နံပါတ်တွေများလေလေဇာလေးတွေကပို့ပြီးစိတ်သွားတာပေါ့နော်နံပါတ်နဲ့ဇာကျဲမယ်နံပါတ်များရင်ဇာစိတ်ဟုတ်ပြီအဲ့ဒါဆိုရင်ဒီနေ့ရှိမှကျွန်တော်တို့ကဒါကတော့12လက်မှ15လက်မှရှိတဲ့ပေါင်ပါပေါ့နော်ဒါကတော့ရောင်းနှန်းပေါ့ချိန်ထိုးထားတာပေါ့ချိန်နေနဲ့ထိုးထားပြီးရောင်းနှန်းပေါ့တစ်ပေါင်ကို6500လောက်ရှိမယ်ဇာပါပါပြီးတာပေါ့နော်ဟုတ်ပြီဒါမှမဟုတ်လို့ကိုယ့်ကိုလှုပ်ချင်တယ်ဆိုရင်လည်းဒီလိုဗီနာနေပြီးတော့စတာဘလာဂန်လေးနဲ့လိုက်ပြီးတော့ပြစ်ပြီးတော့စတာဘလာဂန်လေးနဲ့ပြီးတော့ကျွန်တော်ပေါင်းဟိုပေါင်းလို့ပုံနီးတင်ထားတဲ့ဗီဒီယိုတိုင်းပေါ့နော်စတာဘလာဂန်လေးနဲ့ကိုသုံးလို့ရတယ်ပေါ့နော်အဲ့အဓိကပြောချင်တာအဒီဇာတွေကတစ်ခုနဲ့တစ်ခုအပေါက်တွေအစိတ်အကျဲမတူဘူးဆိုတာသိအောင်အဲ့တော့ဇာမတ် M100 ပေါ့နော်ခုနပြောခဲ့တဲ့ M100 မှာဆိုရင်ဘာဖြစ်မလဲ M100 ဆိုတော့ဇာကချဲတာပေါ့နော်ချဲတော့ကျွန်တော်ပဲနေရာမှာသုံးလဲဆိုရင်ကျဲစာကျဲတဲ့တော့ကျွန်တော်ဘယ်မှာသုံးလဲဆိုရင်ဒီမှာ M100 ဆိုရင်ဘာဖြစ်လဲစေးအဖြူခံစေးစေးအဖြူဆိုတာကျွန်တော်ဒီမှာဥမာအင်ကြီးအမဲရောက်မှာအဖြူရိုက်မယ်ပေါ့နော်အဖြူရိုက်မယ်ဆိုရင်စေးသားကအကူများများကြမှာများများကြမှာဆိုတော့စေးကိုများများကြမှာဆိုဇာကိုကျဲတာသုံးအောင်ပေါ့နော်ဇာကျဲမှာအကူစေးများများကြမှာအဲဒါကြောင့်မို့ M100 နဲ့အဖြူရိုက်တဲ့နေရာမှာ M100 ကိုသုံးတဲ့အောက်ခံစေးပေါ့သူကာလာကြီးအရောင်ရင့်နေပုံမှာပေါ့နော်အောက်ခံစေးအဖြစ်အဖြူကိုခံပြီးတုံးရတယ်လေအမှုကြရင်လည်းဘာဖြစ်မလဲခံစေးအဖြူပေါ့နော်အဖြူဖြစ်တုံးတာကို M100 နဲ့တုံးတယ်ဟုတ်ပြီခုနပြောသလို M120 ဆိုသူကတလက်မပတ်လဲမှာအပေါက်လေးတွေ120ပါတော့သူ့အကြောင်းဒီလိုယိုယိုလိုဂိုလေးပုံမှန်နေဒီဇိုင်းကာလာတွေပေါ့နော်အဲယိုယိုပုံမှန်လိုဂိုဒီဇိုင်းနေဆိုရင်ဒါ120တုံးလို့ရ M120 ပေါ့နော်ဒီမှာ135 140 M135 M140 တို့ M160 လို့ဆိုသူကဘာဖြစ်သွားလဲဆိုရင်ဇာပို့ပို့ပြီးတော့စိတ်မသွားဘူးလားစိတ်သွားတဲ့အတွက်ကြောင့်သူ့ကိုကြတော့အနှုတ်စိတ်ဆိုတာဘယ်လိုလဲဆိုတော့ဒီပုံလေးတွေမှာပေါ့အဆက်ကလေးတွေနဲ့ရိုက်ထားတဲ့ပုံလေးနောက်ပြီးတော့ CMYK ခွဲပြီးရိုက်တဲ့ပုံလေးတို့เนาะအနှုတ်စိတ်ဆိုတာဘယ်လိုလဲဆိုတော့ဒီလိုပုံလေးတွေမှာဒါဆိုရင်သူ့ကိုခေါ်တာ 1C draw ပေါ့เนาะဒီမှာလေလူပုံလေးတွေမှာအဆက်ကလေးတွေနဲ့ခွဲပြီးတော့ရိုက်ရတာအဲ့ဒါ 1C draw လို့ခေါ်တာเนาะ1C အဆက်ကလေးတွေနဲ့ရိုက်တာ 1C draw အဲ့တော့အဲ့လို135တို့140တို့160တို့ဆိုတော့အဲ့လို 1C draw တို့ CMYK ဆိုတာအဲ့လို4 color ရိုက်ထားတာပေါ့เนาะအဲ4 4 color ရိုက်ပြီးတော့လူပုံလံ color တွေပေါ့เนาะလူပုံတွေဓာတ်ပုံတွေကိုရိုက်ချင်တယ်ဆိုရင်4 color ရိုက်ရမယ်အဲ့ဒါ CMYK အဲ့ဒါကိုလည်းဟိုအနှုတ်စိတ်ပဲသူကအနှုတ်စိတ်ရှင်းနေမှာပဲပါတဲ့အတွက်ကြောင့်ပါတယ်ဟုတ်မလဲ140 135 160တို့နဲ့သုံးမယ်ဟုတ်ပြီလားဟုတ်ပြီနော်အဲ့တော့အဲ့ဒါခါလေးကြာရင်ခုမှပိုးသားပေါင်းနေရများသွားပြီများသွားပြီဆိုတော့ဇာရီတက်ထားတာလည်းဘာလို့အစောပိုင်းကတော့နံပါတ်ရင်းရေးထားမှာပေါ့ရေးစိမ်းမှာစေးပါများတော့နံပါတ်တွေလည်းပျောက်သွားပြီဆိုရင်ဒီဇာရဲ့အစိတ်အကျဲဘယ်လောက်ရှိလဲဆိုရင်သူ့ဇာတိုင်းနဲ့ဒီလိုဖလင်လေးရေးနေတိုင်ရဇာတိုင်းနဲ့ဖလင်ကတော့သူတို့ဒီလိုထောက်ပြီးတော့အလင်းဘက်ကိုလှထောင်ကြည့်လိုက်တဲ့အခါမှာဒီနားမှာဟိုစတူးစာပေါ့စမူသားပုံစံမျိုးလေးပေါ့စတူယန်ပုံစံမျိုးလေးစတူကန်ပုံစံမျိုးလေးအရိပ်ကလေးပေါ်တယ်သူ့ရဲ့အရိပ်ဒီနေရာမှာပေါ်တယ်ဆိုသူ့ရဲ့တက်တယ်မှာဘယ်လောက်ရှိလဲ120ဆိုရင်ဒါဇာမတ်120ဟုတ်ပြီအဲဆိုရင်ဒါကတော့ဇာမတ်300ပေါ့နော်မတ်300ဆိုတော့ဒီလိုထောက်ကြည့်လိုက်တဲ့အခါမှာသူ့ရဲ့ဒီ300ဆိုတဲ့နေရာမှာဒီလိုအစိတ်ကလေးလာပေါ်နေလိမ့်မယ်အဲဒါဆိုဒါမှဇာမတ်300ညာတော့အပြင်ဒီလိုအဝါရောင်တွေကတော့မှတ်300မှာတုံးတာပေါ့နော်မှတ်300မှာအဖြူအောင်လဲလာပါတယ်အဲ့တော့ဒီဇာရဲ့အစိတ်ကျဲလို့ဒီလိုဖလင်လေးနဲ့တိုင်လို့ရနော်ဖလင်လေးတွေလည်းတရေဆိုင်တချို့ဆိုင်တွေမှာမေဝဲလို့ခြားပါတယ်အဲ့ခုနကပြောတာက
ဟိုနာပြောတာကစာမတ်တရားတွေမှာဆိုရင်အဖြူခံစေ120ရာရိုးရိုးပုံမှန်ဒီဇိုင်း135 CMYK 10 dot CMYK 10 dot အနုစိတ်ပေါ့နော်အနုစိတ်135 140 160အောက်ကကျတော့စီစေးဟုတ်ပြီစီစေးစီစေးမှာကျတော့ M160 ခုနကရေစေးမှာလည်း M160 အနုစိတ်နော်စီစေးမှာကျ M160 ဒါအကျဲဆုံးဖြစ်သွားပြီသူကစီစေးကအောက်ကိုစေးကြများလို့ M160 ဒီဘက်မှာတုံးလဲ P98 တွေမှာတုံးတယ်နော် M160 မှာတုံးလဲ P98 တွေမှာဟုတ်ပြီ M180 တို့ M200 တို့ကျတော့ T ရေမိုးကတွေမှာဟော T မိုးကမှာရိုက်ချင်တယ် M100 နဲ့သွားရိုက်လို့ရမှာမရဘူးနော်ဘာလို့စေးတွေအများကြီးကြပြီစေးတွေပြန်မှာကြောက်လို့180တို့200တို့ဘယ်လောက်လဲတုံးရမယ် T မိုးကဟုတ်ပြီအောက်က250တို့300တော့ကော်ရက်တောင်နေ plastic 8တွေကျွေးခွက်တွေဖန်ခွက်တွေစတီးတွေပေါ့နော်အဲ့တော့ဒီရဇာမတ်ပုံမူတည်ပြီးတော့ရိုက်တဲ့ပစ္စည်းပုံမူတည်ပြီးတော့ဇာမတ်လေးတွေကွဲသွားတယ်ဆိုတာဒီအောင်ပြောတာဟုတ်ပြန်ပြောမယ်စီစေးပါ160 M160 P98 M180 M200 T မိုးကဟဲတာ M250 M300 ကော်ရက်တောင် plastic 8ဘောပင်ကျွေးခွက်ဖန်ခွက်ပေါ့နော်အဓိကဟုတ်ပြီအဲ့ဒါဆိုရင်စီစေးတော့မိုးကားတို့ဘာလို့ရိုက်မယ်ဆိုတော့ပြောမယ်180 200သုံးမယ်အကော်ရက်တောင်တွေရိုက်မယ်250 300သုံးမယ်ဟုတ်ပြီလားအဲ့လိုမျိုးဟိုဇာမတ်လေးတွေပြောင်းပြီးသုံးပြရပြီနော်အဲ့တော့ဇာတွေကတော့ကိုဟာကိုပေါင်းရိုက်တာမရိုက်တဲ့တင်ဇာရိုက်ပြီးသားပေါင်းနေဒီ specific site မှာရောင်းနေခါးတွေကိုလုပ်ရတယ်ကိုကိုလောက်တန်းရင်လည်းလုပ်လို့ရတယ်လုပ်ပုံလုံးဒီလဲကျွန်တော်ဗီဒီယိုဖိုင်တင်ထားပြီးသားဆိုတော့အဲ့မှာကြည့်ကြည့်လိုက်ပါနော်โอเคကျေးဇူးတင်ပါတယ်